ကလေးနံပါတ်ရတော့တော့တဲ့ကိုနှစ်ပဲရှိသေးတယ်မွေးရပါပိုလီယိုပေါ့နော်ဟုတ်သူ့ကိုလာလူပေးရပါစကားလည်းမပြောတာဘူးလမ်းလည်းမရှောင်းဘူးဘူးကြီးပဲတော့ကိုရင်အမှန်တိုင်းပြောတော့ကိုရင်ကိုကြားလို့ပဲလာလူခြင်းတယ်သူတို့ပြောတာတွေကိုတို့မိသားစုတွေပြောတာတွေလည်းကျွန်တော်ကြည်ချင်းသေးတယ်ဟုတ်ဒီလူတန်းနေလောက်ရတဲ့ရွေချက်ပေါ့နော်ကျွန်တော်ဘာပြန်လိုချင်လဲဆိုရင်အခုတို့ပြည့်စုံသွားတဲ့လူတွေအခုတို့ပြောတာတွေကိုကျွန်တော်ကြည်ချင်တာဟောအခုလိုမျိုးလေးလူပေးရတော့အများကြီးပီတီနဲ့ပြောဝင်လိုက်လာတယ်ဟုတ်ကိုလေအများကြီးတော့မရှိတဲ့ဆာကျွန်တော်နော်တော့ဒါတကြံမို့ဖို့ကိုလက်လေးတွေကိုလက်လေးတွေကျွန်တော်နားမှာအမြဲတမ်းပို့ပို့လာကျွန်တော်ကပရိုက်တာတမမဟုတ်ပါဘူးဗျကျွန်တော်ကကိုလက်ဖြည့်သူပါဟုတ်မင်္ဂလာပါဗျဟိုဒီနေ့အလူလေးလုပ်မယ်ဆိုတာဟုတ်ဒီနေ့ဒါရိုးရိုးကြီးလို့ပြောတယ်ကျွန်တော်တို့အခုမှရောက်ဘူးလားကလေးနံပါတ်ရတော့တော့တဲ့ကိုးနှစ်ပဲရှိသေးတယ်မွေးရပါပိုလီယိုပေါ့နော်ဟုတ်သူ့ကိုလာလူပေးရပါသူ့မိကိုယ်တိုင်အခုညင်တောင်းလို့လေဟုတ်ဝီချဲလေးလာလူပေးရဟုတ်ကဲ့ပါဗျာကဲဒီမလေးရေကဲဒီမလူခဲ့ပြီနော်လာလူပေးပိုပြီးကုတို့ရအောင်ကိုယ်တိုင်ပဲတည်လိုက်တော့ဒီဟာဒီခွေးချေကပိုကောင်းတယ်အဲခောက်ဝပြူရတာပိုမိုက်တယ်ဟိုရလို့ရှင်ချင်ပြောင်းနော်ကျွန်တော်ဝူးချေလေလူမျိုးလုံးနဲ့လူတော့ဟာအဲ့လိုအကူကြီးလာတော့နာတော့ခန္ဓာပေါင်းစုံပါနော်အဲ့ဒီထဲမှာကျွန်တော်ဝူးချေလေးတွေဒီဇိုင်းမမက်ထက်လူပဲဖြစ်တာပါအခုလဲဒီတော်တော်ရဲ့အမေကအကူကြီးလာတော့အားနဲ့လာလူဖြစ်တာဟုတ်နောက်ကျွန်တော်ကိုယ်တိုင်လာလူရတဲ့ရွယ်ချက်ကလဲသူတို့တွေလူပြီးကျွန်တော်ဘာအကျိုးမြတ်မရအောင်ဘာအကျိုးမြတ်မလဲမလို့ခြင်းသူတို့မိသားစုတွေကိုယ်လက်ရှိတဲ့သူတွေအကုန်လုံးပျော်သွားတဲ့အပျော်လေးတွေကိုကြည့်ရတာကိုကျွန်တော်စိတ်ချမ်းသာကျွန်တော်အများအားပြောတဲ့လူတွေကအဲ့ရနိုးလာရင်အဲ့ဒါမလားကိုဘာစားခြင်းနဲ့ကိုဘာလိုခြင်းနဲ့သူတို့ဒီကိုယ့်ရဲ့လိုရင်းဆန္ဒလေးတွေကိုပတ်စံနဲ့ပေးဝယ်တဲ့ရှာကြံတယ်ပေါ့နော်အဲ့ဒါလေးတွေပြည့်သွားတာကိုစားခြင်းနဲ့လေးစားလိုက်ရတယ်ကိုလိုခြင်းနဲ့လေးဝယ်လိုက်ရတယ်အဲ့ဒါတွေကိုသူတို့ပျော်တာအဲ့ကျွန်တော်ကကျတော့အဲ့လိုမျိုးအဲ့ရနိုးလာတဲ့ခါကျရင်သူများရဲ့လိုအပ်ချက်ကွက်လက်လေးကိုကျွန်တော်ဖြည့်ချင်တာဖြည့်လိုက်လို့သူတို့ပျော်သွားတာကြည့်ပြီးတော့ကျွန်တော်ပြောချင်တာဒါကျွန်တော်စိတ်ကံစားချက်ပါဟုတ်ဟုတ်ဒါဝီချဲကဘယ်နှစီညောက်ရှိလဲဝီချဲလည်းလုံး40လောက်တော့ကြိုးပြီးတင်နေတယ်ကျွန်တော်မှတ်တော့မမှတ်တာဟုတ်ဒါတည်းကဂိန်းကနန်းနေဖြစ်နေရလေမျက်လုံးနေဆိုလည်းရောက်ဒီ200 300လောက်ဖြစ်နေပါပြီစကားပြောတယ်လားဘောလုံးစကားလည်းမပြောတယ်ဘူးလည်းလည်းမကြောက်နဲ့ဝီချဲရတာအကိုကိုယ်တိုင်ပဲသွားဝယ်တာကိုလည်းနေရတွေ့တယ်ဟုတ်တယ်အခုကကျတော့လေဝီချဲတွေကဈေးတွေတားတက်သွားဈေးနှုတ်တွေကတားမြင့်သွားတဲ့ခါကျတော့နည်းနည်းဟိုတက်တာမဲ့နေရာတွေလိုက်ရှာတော့နော်ဒါဆိုလို့ရှင်မင်္ဂလာရုံဘက်ကတွေ့တယ်ဒီကောင်ကကျတော့3000 4000နဲ့4500ပဲရှိတယ်အခုဟိုစီတီမတ်တွေမှာလို့ဟိုစေးစံတွေမှာကျတော့ဟို2000ကျော်ကနေပြီးတော့3000 3000ကျော်တွေရှိတယ်ဟုတ်သူကလည်းဒါလည်းအစားအစာပဲနော်သူ့ကိုကျွန်တော်လာကြည့်တာတော့သူကကျတော့ငယ်တော့လေဒီကောင်ကကျတော့ဒါဝူချဲနံပါတ်နံပါတ်1တော်လည်းလို့နံပါတ်နဲ့မူတည်ပြီးတော့ဈေးနှုန်းလည်းနည်းနည်းပြောင်းအောင်အဲကျွန်တော်ကလေးငယ်တဲ့လူဆိုတော့ငယ်တဲ့ size လေးအဲ့လိုမျိုးလေးဟုတ်ရအောင်ဒါနံပါတ်လေးနဲ့မိတ်ဆက်ပြီးပါအောင်ဒါရေးရအောင်သူ့နံပါတ်ကတော့တော်တော်ပဲဟုတ်ဘယ်နှနေရှိပါအသက်က6နှစ်တည်းပါမွေးရပါဟုတ်မွေးရပါစကားလည်းမပြောနဲ့58လားလမ်းလည်းမလျှောက်နဲ့ကိုကတီးဦးလေဟုတ်ပါဘူးစကားပြောတဲ့အယူနဲ့လမ်းလျှောက်တဲ့အယူရောက်ခါမှာတော်ရီလိုလမ်းလည်းမလျှောက်ဘူးစကားလည်းမပြောတော့ဒါယောဂပါလာတယ်အကြီးတယောက်နဲ့အငယ်တယောက်တည်းအကြီးလေးရဲ့ယောက်ျားလေးငယ်ရတော့မင်းကလေးသူကအလက်သူကအလက်ဟုတ်မွေးချင်းနဲ့မှသူပြောတဲ့ဒီလိုမျိုးဖြစ်ဟုတ်တယ်မဟုတ်တကြံမဟုတ်ပေးဦးမှာဝီလေအများကြီးတော့မရှိတဲ့ဆက်ကြတော့နော်တော့ဒါတကြံမဟုတ်အဲ့ကလေးလိုရတာလေးပေါ့နော်သူမဟုတ်ပဲဖြစ်ဖြစ်ဆေးပဲဖြစ်ဖြစ်လိုရတာလေးကျွန်တော်နိုင်တော့ပါနော်ဒါကတော့ကျွန်တော်ကိုပိုင်ဝေးပါကိုရင်မတိုင်းပြောတော့ကိုရင်ကိုကြလို့ပဲလာလူချင်းတယ်သူတို့ပြောတာတွေကိုတို့မိသားစုတွေပြောတာတွေလည်းကျွန်တော်ကြည်ချင်းတယ်ဟုတ်ဒီလူတန်းတွေလိုရတဲ့ရွေချက်ပေါ့နော်ကျွန်တော်ဘာပြန်လိုချင်လဲဆိုရင်အခုတို့ပြည့်စုံသွားတဲ့လူတွေအခုတို့ပျော်တာတွေကိုကျွန်တော်ကြည်ချင်တာဟောအခုလိုမျိုးလေးလူပေးတဲ့တော့အများကြီးပီတီလက်ပြောဝင်လိုက်လာတယ်။တကြံလဲလို့ရသွားပြီပေါ့နော်တကြံလျှောက်သွားလို့ရပြီနော်
ตัวอะไรก็ใส่เกี่ยวนี่ดูเมียได้สิตัวอะไรเยอะจังอ่ะตัวแรกเขาก็มาตั้งเจ้าได้แบบนี้เนี่ยเขาด่าว่าเขาไม่ใช่แล้วจะได้ดูอันดับแบบนี้ลูกเจ้าเล็กเจ้าบ้านเล็กลูกจะเลี้ยงยากเลยด้วยพอเดี๋ยวเราที่โมไว้ไหนอุ้งสุดหรอลิโมไว้ไหนอุ้งสุดหรอคุณลุงลีลูกพี่เด็กตัวก็โอ้ปลุกยอมเลยโอ้ วันนั้นเราตีเจ้าหน้าเราไม่พอใจกูวันวันเราลีดวันนั้นพี่พี่เอาลูกลูกไปเด้อลูกเชนิวยังจีดูเต็มอ่ะยี่ห้อตู้ชิมาบีตัวอ่ะลูกไปเลยตู้เบสตัวเชนิวยังลูกเชนิวที่ยังชีตัวอ่ะตู้ด้วยเสียงมังกรนะผมอ่ะเสียงมังกรจะตู้เล็บลูกไปพี่กูจะเนี่ยคลีดีดูตัวเชนิวยังโซเชนอยู่แต่ไม่กูจะรอ ตัวดีลูกพี่เนี่ยสมมติว่านายมันเนี่ยตู้ตัวเสียงมังกรฮู้ลูฮู้เจลี่เชียร์อะไรเดียวตัวไหนเนี่ยรู้ว่าตัวมีตัวตัวเราตู้ตัวโอ้ตัวใหญ่ที่ฮู้เชียร์ตัวเราอ่ะอย่างนั้นตัวเราไม่มีกุญย์เบบีบาร์เลยสงสารเนี่ยเราล่ะกุญย์ดาวเนี่ยสิบมิชิลูอ่ะอีหลังก็มิชิลูกันน่าฟังตัวมันเราซาเซียมิชิลูกุญย์เราไม่มีลาดามจาร์เลยอ่ะจันนวลเล่นนั่นเดียร์แต่ไหนสงสัยเราจันนวลกุญย์เบร์อ่ะนั่งส่ง ดูเรียกคนเยอะอยู่แบบยอมรับดีแต่ช่วงดูเรื่องพ่อไม่บาดรับใช้กันในลุยชีอ่ะอารมณ์มีอยู่สิอ๋อเยอะจีว่าเรื่องสุดอ๋อพี่ไปไล่เจอช่วยเจอเราเป็นเชียร์บ่เชียร์เจอเจ้าเนาะเจ้าเนาะดีใจเจ้าเนาะขันซาระดูว่าดูเรื่องน่าสมยอมเล่นเจ้าจีเด็กคู่เลยเดี๋ยวมันอ่ะกูรู้ตัวเปล่าเลยยานายเนี่ยสุดเลยยอมเล่นเจ้าเนี่ยลาเราดูเรื่องน่ะดูเสียดเด็กขาดยาเราชิมาว่ะอ๋อดูยอมเล่นเจ้าเนี่ยลาเยอะอะไรอยู่ยอมเล่นเจ
ပေါ့နိုင်ရောက်ကြတယ်လည်းဘာမှမရှိတော့ဟုတ်ဗျာနာမည်လေးပြဝင်းမြတ်တော့ဟိုအမြအခုလောခေါ်လာတော့တော်တော်ကြီးပြတော်တော်နာမည်အပြည့်ဆုံးကဝင်းမြတ်တော့ကြီးပြပါအောင်ဟုတ်မိကြီးပြလာအောင်လားသူ့တို့ဘာဖြစ်ချင်တာလေးတွေရှိနေလဲဆိုတော့လောစရာတော့ကိုကတော့ဘယ်လိုပြောမလဲမအဲ့လောက်စီတော့ကိုလည်းမရှိတဲ့လူတွေဆိုတော့ဟိုမျောမှတ်ထတာလေးတော့မရှိဘူးပေါ့နော်ဒါပေမဲ့ကိုတတ်နိုင်သလောက်ကတော့ကိုရှိနေတဲ့အချိန်ကာလပတ်လုံးမှာတော့သူ့တို့ကသူ့ကတော့ကုတောင်းအောင်ပေါ့လေအဓိကတော့သူ့ကောင်းကောင်းလေးဖြစ်သွားအောင်တော့ကိုစိတ်ကုပေးတဲ့အနေထားလေးတွေလုပ်ချင်တာပေါ့ကိုမမတတ်နိုင်တော့လေဒီလိုပဲကြည့်နေရတော့ကိုရောဘာလှုပ်လှုပ်လဲကျွန်တော်ကတော့ဆောက်လုပ်ဘူးဆောက်လုပ်ပြီးပျံအောင်ပျံလဲသမားပုံပေါ့ဆောက်လုပ်ပြီးပိုင်းအောင်ပုံလုပ်နေသားပေါ့ဟုတ်ပြီပါဒီနေ့ကျတော့ဘယ်လောက်ရဟိုရရဲ့လောကတော့တောင်းခွဲရတယ်ဟိုလမ်းစိတ်ပညာနဲ့ဆို1,000,000လို့ချင်းဟောမိသားစုအမေတယောက်ရှိမဆုံးမအမေတယောက်ရှိတယ်ဇနီးရှိတယ်ကလေး3ယောက်နေပါတယ်ဟုတ်ဒါအကိုရဲ့နေသားဝင်ခွေနဲ့ပဲရက်တည်အဲ့ဒါနဲ့ပဲရက်တည်နေတယ်အဲ့တော့အင်္ဂါကတွေဘာကြီးကြတော့အင်္ဂါစကြတော့တလောက်ကိုစိမ့်ပေးရတယ်ဒီမီးအောင်လို့ပြီးအမှန်တကယ်အခက်အခဲဖြစ်နေတဲ့သူတွေအခက်အခဲဖြစ်နေချိန်တိုင်းတော့ကျွန်တော်ရှေ့မှာရောက်လာတော့ကျွန်တော်ကူပြီးကိုညီပေးပြစ်မှာပါအဲဒါပေမဲ့အကူတွေဆရာသမားတွေပေါ့နော်ဒီလောကရဲ့လူတွေပဲအဲသူတို့ရဲ့တတိပေးမှုတွေကြောင့်ကျွန်တော်တချို့အရာတွေကိုကျွန်တော်လွှတ်ချလိုက်ရတာပေါ့အရင်တော့ဆိုကန္နာပေါင်းဆိုအဲ့ ARM မှာအဲ့လိုကားအက်ဆီဒန့်ဖြစ်လို့ဆိုင်ကယ်အက်ဆီဒန့်ဖြစ်လို့အဲ့ ARM မှာမထနိုင်ဘူးလို့လာနေရှိကြတဲ့အခါကျတော့ကြိုးကုန်းနေလို့နာပေါက်တာတို့ဘာလို့အဲ့သူတို့အဲ့လိုလျှက်စစ်မှုရလာအဲ့လိုမှုရတွေအကူကြီးတော့ကျွန်တော်သွားခွင့်ပေးတာပဲအဲပထမတစ်ချက်တော့သွားကြည့်ရတာပေါ့နော်သွားကြည့်လိုအပ်တဲ့ဆိုအကုန်လုံးပန့်ဖို့တော့အာဒီအကူတွေပဲပြောပြတာပေါ့ဒီကန္နာတွေများလာတဲ့အခါကျလို့ချင်း error တွေများလာမယ် error တွေများလာရင်အဲ့တချို့အရာတွေကိုမအားတော့လောက်ကောင်းမနော်ကိုယ့်လက်ထက်မှာပတ်စံမရှိရဘူးလောကောင်းအဲ့လိုမျိုးဖြစ်လာရင်ငင်းလာတယ်ငင်းလာတာတွေများလာရင်အထင်သေးမှုတွေယုံကြည်မှုပြက်တာတွေလည်းများမှာပေါ့အဲ့တော့ဒီဇိုင်းမမတ်လေးဝလူရေးတဲ့မင်းခေါင်းစဉ်တွေမလွဲစေနဲ့ပေါ့နော်တချို့ຢာတွေတော့ပြစ်ချထားခဲ့ရမှာပဲဆိုတော့အဲ့ဒါနည်းနည်းလေးဟိုစင်ကျင်တာပေါ့စင်ကျင်တဲ့ဆိုတော့မျက်နှာမလွှဲနိုင်ဘူးမလွှဲနိုင်ဘူးဒီမျက်လုံးကတော့ဒီဇိုင်းမမတ်ပေါ့မျက်လုံးပြီးတော့နောက်ထပ်ဒီဇိုင်းမမတ်တစ်ခုရွေးချယ်လိုက်တော့ကျွန်တော်ဒီဝီးချဲလေးတွေကိုဒါကျွန်တော်ရဲ့ဟိုဟာအမှန်သားတစ်ခုအနေနဲ့ကျွန်တော်ဝီးချဲလေးတွေထပ်လုပ်ဖြစ်တယ်ရည်စက်ကလာဆုံးနေပြီဟမ်ရည်စက်ကဆုံးနေလို့ခုပုံမကျင်မှာဒီလိုလူတွေကအများနဲ့ရှိတယ်အဲအဲကြောင့်လို့ပြောတယ်တကြံပြီးလို့ရှိရင်အမျိုးမျိုးလုံးထည့်ပေးမယ်နော်လေးရကြရမယ်စေတခါနှစ်ခါတော့စေကံပြရမယ်လာတိုင်းတာတခါမျိုးလုံးရတာတခါ200နှစ်ခါလာမယ်တာကိုရင်လာခေါ်မယ်နော်ဒါပေမဲ့ခုလိုလို့ဆိုတော့တကြံပိတ်သွားပြီဆိုတော့တကြံပြီးရင်လာခေါ်ပေးမယ်နော်ဒီလိုမျိုးဖြစ်တာလေမယုံမဟုတ်ထူတာ
啊，这边有，嗯，我突然，啊，对，我东西了吧？哦，没，我们那边，我们那边，嗯，我们那边，我变变完嘛，变变到嘛，喏，变没米要什么米不辣到嘛，米大都洗了，嗯，啊，洗不越吃到嘛，打的要洗，打的要洗的哦，没，没有没多米啊，刚到肉嘛，啊，不越吃完嘛。 啥会呢？咱俩，那老牛要啊，对不对？哦，专门嘛，我专门搞的呢。咱俩养狗的啦，呵呵呵。这边搞不着了，别的啥了呢？咱这边老不嘛，这边别的，咱这边拉货嘛呢？来，也拉咱呢哦。来，咱这边老的不嘛路嘛？嗯，这边没。嗯，这边不，谁敢不也拉？都是买单木路的，谁敢不？咱那没得，别他妈没搞，拉谁吧？咱这边不嘛？是吧？宝贝，别人。 过了里，过了里的，就那嘛，明天跑步了，那就木来背在里边呢，明白不？就那，不挨着他妈没好跑的，就那过了皮度吧。你这边的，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 你
ตัวตั้วพี่เนาะตะราตะเจียนพี่ว่าเนาะท้องเสร็จนั้นเป็นจนเดี๋ยวเมลุซิกันนี่เปลี่ยนพ้นเนาะเมลุนี่เปลี่ยนกุญีบ่มาดิตะเจียนกาละมาแล้วญะซิชิมาบ่ล่ะแหละกั่วละเลนี่เนาะหลุเพิ่นเนี่ยออกมาโอเคว่ะกุโบเลยมีพี่แล้ววันตาวีดีขึ้นจักบาซะจ้ะเดี๋ยวตั้วพี่เจตุติมาแล้วมาเนาะ